သားဒီမိုကရေစီဖွဲ့ချုပ်ကဦးစီးပြီးကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီဝင်တွေပြည်သူ့ရဲတပ်ဖွဲ့တွေအုပ်ချုပ်ရေးအာဏာပိုင်တွေဌာနဆိုင်ရာကဝန်ထမ်းတွေနဲ့ကျောင်းသူကျောင်းသားတွေပူးပေါင်းပြီးဒလမြို့နယ်မှာရှိတဲ့အာဇာနည်ကျောက်တိုင်မှာကြာဆုံးသွားတဲ့အာဇာနည်ခေါင်းဆောင်တွေကိုရည်စူးပြီးလွမ်းသူပန်းခွေချအလေးပြုတဲ့ခန္ဓာကိုဇူလိုင်လ19ရက်နေ့အာဇာနည်နေ့မှာကျင်းပပြုလုပ်ခဲ့ကြပါတယ်1952ခုနှစ်ကတည်းကတည်ဆောက်ခဲ့တဲ့အဲ့ဒီအာဇာနည်ကြောက်တိုင်းမှာဒီမိုကရေစီရေးပူပေါင်းဆောင်ရွက်မှုဖြင့်ထူးထူးခြားခြားအာဇာနည်နေ့ခမ်းနားကိုကျင်းပခဲ့တာဖြစ်ပါတယ်။တောက်ပေါ့တောက်ပေါ့တောက်ပေါ့ဟေးနောက်ဖွဲ့ဒေနောတောက်ဂျာဆိုလေဒီတို့我叫王三连光，阿三你左手一秒，二，九。အာဇာနည်ကြောက်တိုင်းမှာဝမ်းနေချင်းထိမ့်မက်ဖြစ်ဒလမြို့နယ်ပြည်သူ့ရဲတပ်ဖွဲ့မှစည်ရေးပြခန်းနာနဲ့အလံတဝက်လွှင့်ပြခဲ့ပြီးတမနစ်တီတီငြိမ်သက်ခဲ့ကြပါတယ်။တပ်ပေါရာဆောင်လေဒီတို့ဘိုးကျော်အောင်စံနေတော့အာဇာနည်ခေါင်းဆောင်ကြီးများဟာယုံအရင်နောက်ဘုကြောင့်ဆန်တဲ့ကွာအာဇာနည်ခေါင်းဆောင်များကြာဆုံးခဲ့တဲ့မနက်10:38မိနစ်အချိန်မှာတော့ဝန်ထမ်းချင်းထိမ့်မက်အော်ဆွဲတဲ့ခန္ဓာကိုပြုလုပ်ခဲ့ပါတယ်။အာဇာနည်ခေါင်းဆောင်ကြီးများနဲ့ဘုကြောင့်ဆန်တဲ့ကွာကြာဆုံးနေပြီးတော့အာဇာနည်ခေါင်းဆောင်ကြီးများကိုလေပြုနှစ်မြောက်အာဇာနည်နေ့ခမ်းနားကိုဒလမြို့နယ်အတွင်းကကျေးရွာ23ခုနဲ့ရပ်ကွက်23ခုတို့မှပြည်သူလူထုတွေလည်းပူးပေါင်းပါဝင်ခဲ့ပြီးပြည်သူလူထုထောင်ထဲချီကလွမ်းသူပန်းခွေချခြင်းအလေးပြုခြင်းအာဇာနည်ခေါင်းဆောင်များအတွက်ရည်စူးပြီးစွန့်ကပ်လူတန်းကျင်တွေကိုပြုလုပ်ခဲ့တယ်လို့သိရှိရပါတယ်ရှင်။